ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုလာဆူဝေးရေးသားတဲ့ရုရှားမှာမင်းအွန်လိုင်းကိုဖာတိဖာသာဆက်ဆံခဲ့ဟုပြည်ပဒရင်စာများကပြောဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်မင်းအွန်လိုင်းအားရုရှားမှာတပတ်ကြာစိတ်ချလက်ချဖြင့်အရှိကြာဆုံးနေပြသွားခဲ့တယ်လေ၎င်းအနိုင်ငံအကြီးအကဲစင်တမ်းမျိုးနဲ့လက်ခံကျူးဆူခဲ့ကြခြင်းမရှိပဲ လက်ရကန်အကွာဖာတိဖာသာဆက်ဆံခဲ့သည်ကိုတွေ့ရကြောင်းဟောင်ကောင်ရှိဆောက်ချိုင်းနာမော်နီပို့စ်သတင်းစာမှာရေးသားထားပါတယ်လက်နက်များအများအပြားဝယ်ယူနေတဲ့ဖောက်တဲ့တူအဆင့်အတန်းနဲ့လျော်ညီစွာဆက်ဆံခဲ့ခြင်းမျိုးဖြစ်ပြီး၎င်းအားရှက်ခွဲလိုစိတ်ရှိပုံမရကြောင်းနဲ့အနောက်အုပ်စုကမခံချိမခံသာဖြစ်အောင်လဲရည်ရွယ်ပုံရှိတယ်လို့ကြွမ်းကျင်သူများကသုံးသပ်ခဲ့ကြတယ်လို့ဆိုပါတယ် မေအွန်လိုင်းရဲ့အာနာသိန်းလောက်ရက်ကိုတခဲနဲ့စန့်ကျင်နေတဲ့မြန်မာပြည်သူများကရုရှားတွင်၎င်းအားနိုင်ငံခေါင်းဆောင်တဦးအဖြစ်ဆက်ဆံခဲ့ခြင်းရှိမှရှိကိုမျက်လုံးထောက်ထောက်စောင့်ကြည့်နေခဲ့ကြပါတယ်ရုရှားတွင်နိုင်ငံခေါင်းဆောင်များကိုကြိုးစိုးလေးရှိတဲ့ရိုးရာဝစ်ဆုံဝစ်ထားတဲ့အမျိုးသားနဲ့အမျိုးသမီးကပကံများပေါ်တွင်ဝစ်ဖြူခင်းပြီး ပေါင်မုံဒုံတင်ကပေးအပ်သည့်အခမ်းအနားမျိုးမတွေ့ခဲ့ရခြင်းကပင်ရုရှားကမတူမတန်သလိုဆက်ဆံလိုက်ခြင်းဖြစ်တယ်လို့လည်းအချို့ကသုံးသပ်ခဲ့ကြပါတယ်။၎င်းအားကျိုးဆူခဲ့သည့်ကားကပင်ပစ္စည်းများအိမ်နိုင်ရာရောက်လိုက်လံပို့ဆောင်ပေးသည့်ရင်အမျိုးအစားတာတာဖြစ်နေသည့်ပုံကလည်းဆိုရှယ်မီဒီယာပေါ်တွင်တဟုန်ထိုးပြန့်နှံ့သွားပြီးလှောင်ပြောင်စရာဖြစ်ခဲ့ရတယ်လို့သတင်းစာက အေအာဝရီကိုကိုးကားပြီးဖော်ပြခဲ့ပါတယ်။နောက်တစ်ဖန်ရုရှားကာကွယ်ရေးစစ်ဦးစီးတပ်ကတူမှဂုံလူဆောင်ပေါမောက်ခဆူကမတော်မလျော်ဝေယုံကြီးခြုံပေးလိုက်တဲ့ပုံကလည်းဟာတအဖြစ်အထူးပင်ရေပန်းစားသွားခဲ့ရတယ်လို့ဆိုပါတယ်။မိမိသဘောရပြောရလျင်ရုရှားဟာစိတ်ခတ်ရာတွင်ကျွမ်းကျင်သူများပြီးပြီး၎င်းအားလည်းအုံနောက်ထဲအစိတ်ခတ်လိုက်သည့်လောက်ရက်ထက်မပိုဟုယူဆမိပါတယ်။ ထို့သို့အစီအဝေါ်မတက်မှုများရှိနေတော်လဲရုရှားဟာမြန်မာစစ်တပ်နဲ့နီးကပ်စွာဆက်ဆံရေးတိဆောက်နိုင်ရန်ကြိုးစားနေတဲ့လက္ခဏာများအထင်ရှားတွေ့ခဲ့ရတယ်လို့လေလာသူများကသုံးသပ်ခဲ့ကြပါတယ်။ဤဒီကလည်း၎င်းတို့ထံမှလက်နက်များဆက်လက်ဝယ်ယူနေရန်တွန်းအားပေးခြင်းမျိုးဖြစ်ပါတယ်။ မြန်မာဟာ1996အတွင်းရုရှားထံမှလက်နက်များကိုဒေါ်လာ1.5ဘီလီယံဘူးဝယ်ယူခဲ့ပြီးဖြစ်တယ်လို့စတော့ဟုံးအခြေစိုက်နိုင်ငံတကာငြိမ်းချမ်းရေးသုတေသနအင်စတီကျူကဆိုပါတယ်။ယင်းဟာထိုကာလသမိုင်းအခြားအတွင်းပြည်ပမှဝယ်ယူခဲ့တဲ့လက်နက်တန်ဖိုးရဲ့36ရာခိုင်နှုန်းထိရှိတယ်လို့သိရပါတယ်။ လက်ရှိတွင်2019ခုနှစ်အတွင်းကမာယူခဲ့သောSU-30ဂျက်တိုက်လေယာဉ်60ရောက်လာမီကိုစောင့်ဆိုင်းနေဆဲဖြစ်ပါတယ်။ယခုနှစ်အာနာမသိမ့်မီဇန်နဝါရီလအတွင်းကရုရှားလေကြောင်းကာဝယ်ရေးစနစ်နဲ့နီးပြူအားမြောက်ထောက်လန်းရေးဒရုန်းများဝယ်ယူရန်စာချုပ်ချုပ်ဆိုထားပြီးလည်းဖြစ်ပါတယ်။မေအွန်လိုင်းကိုပူတင်နဲ့သာမကနိုင်ငံခြားရေးဝန်ကြီးစာဂျီလာရော့စ်ကပါလက်ခံတွေ့ဆုံခဲ့ခြင်းမရှိပါဘူး။ ရုရှားကတိမ်မွေးစွာဖြင့်ပူတင်ရဲ့ညာလက်ရုံးဖြစ်သူဟုယူဆခံထားရတဲ့ရုရှားလုံခြုံရေးကောင်စီအကြီးအကဲပီထရက်ပီထရူရှက်ကလက်ခံတွေ့ဆုံခဲ့ပါတယ်။သို့သောမင်းအွန်လိုင်းရဲ့အတွက်ကယခုလိုအချိန်မျိုးတွင်အဆိုပါပုဂ္ဂိုလ်နှစ်ဦးနဲ့တွေ့ဆုံခဲ့တွေ့ဆုံခွင့်မရခဲ့ခြင်းကအကြီးအကျယ်ထိခိုက်စရာဖြစ်သွားခဲ့ရပါတယ်။ရုရှားအနေနဲ့၎င်းအားတရားဝင်အစိုးရဖြစ် တင်းပြစ်ကြက်ပြစ်ထောက်ခံမှုမပေးသေးသည်ကိုလူသိရှင်ကြားထုတ်ဖော်ပြလိုက်ခြင်းပင်ဖြစ်ပါတယ်။မင်းအွန်လိုင်းကိုတန်တမန်စင်တန်းပြေဝနဲ့ကြိုးဆိုခဲ့ခြင်းမရှိတော့လဲတမရပူတင်က၎င်းခံယူထားသောဘူမိနိုင်ငံရေးရီမန်းချက်များအတိုင်းနိုင်ငံတွင်ငြိမ်းချမ်းစွာနဲ့ဒီမိုကရေစီစနစ်ပြန်လည်ဖော်ဆောင်ရေးကိုဖျက်လို့ဖျက်ဆီးလုပ်ခဲ့ခြင်းသာဖြစ်သည်ဟုလေ့လာသူများကသုံးသပ်ခဲ့ကြပါတယ
मैं ऑनलाइन ने अफोया ठौखा मु पेजें दीदा कौजों फिदी हु करेमलेंगा खान यू ठाबों शीरे लु ब्लारी बोस्टा शी शिव्या टकदू मा ट्वेबे पमोखा एरुन लुकेंगा सुबारे मॉस्को नीलागन बीमा मैं ऑनलाइन आ रशिया
नव टाउन बाईशी काजन म्यूदु त्वायो खाते मोजे लोग हमें ले ले चिशु गए रे लु सुवारे नीलागम सदौ मन जा प्योगु या गए जेगा म्यमा बाधा फि प्योसु त्वामुगुले छे मे मसी टाउन ये मया प्योसु मुठे मपोहु सुगा एनरीगा पे छा लाई बारे जेगौने नो आनाशिन बोने वुआ ये टाउ सचिन ये चोपे कुमे खंगे यादि छे म्यूदा जेगौ टकदु चौदा सलाइन टेमा ऊ ते सौ गए रे लीजा गाने म्या उठे म अफि तु ये चूजें बोमा ये टो चौवा गे रे मेनो सिपना गा बडोमा डूमठाउ फू हे सोदी गो हे चुएगा सन्ना प्यागे जा बारे नौठ याशी दो दरें या फेब्रुआरी टयने करेगा फांसी खंठा या रे तमरा यो प्योगुं या उजो ठी आ प्यान लुट पेगे जाऊं ती आ बारे तो दो पीदू म्या सो यें जों फिर निरे फांसी खंठा या दू म्यूदमी म्या पो लेमु कैसा चंपा खे दी सोदी पोंजा म्या पो ठो लारे अट्व लोंजा सो यें मगें फिया जाओ तुला टुए मु जो ये परिबखा फिर बोया धीता म्या रुन लें चंपा मु म्या साया ठु कोजले प्रामिला पक्तिंगा ठोपो प्योसु लागे वाले निमाने साया कुला छले शापु ये पोया सिद्ध मा चूलो नि दो पिमु म्या ने पत दो तदि ठौठा म्या गु पटको सुजों ले छिनि वाले एयावरी दरें सोया नैंगन टवें मा यक्व औछो ये मु म्या दरें पे दलन म्या गु सल्ले तौ तिन ले छिया पीगे रे को ये अट्विन लू खुने उ ते सोंगे पी फिटे लु तिया वाले कभा कयोगा जूजी डेंगू खाने यारे झामा मैं ऑनलाइन आना तेंयू गे मुने नौपाई मयोंची नाई लाओ चूलोंगे तो ये सब चंचो मु म्या जाओ मीरो भी चाऊ प्याजे म्या पीला जी गामू लगाओ आने गा गाँव राउंड ऊपर शिंजी तो लू अतायुंगा लखन नाई जा जें मशीरो दीमा तीजा निवारे जीरो वो आया में शिवमा ये सब चंपा से उसू मौछा चा सोवा में।